Okay မင်္ဂလာပါကျွန်တော်တို့ဒီနေ့ပေါ့နော်ကျွန်တော်တို့ရဲ့ဒီ3ရက်ကနေကျင်းပရတယ်ပေါ့နော် Live from the Underground ဒီ experimental ရုပ်ရှင် program ရဲ့အစီအစဉ်တစ်ခုဖြစ်တဲ့ဒီ artist talk ကနေပြီးကျွန်တော်ကြိုဆိုပါရစေကျွန်တော်တို့ရဲ့ဒီ experimental program ဟာပေါ့နော်ဒီကျွန်တော်တို့ဒီ experimental ရုပ်ရှင်တွေပေါ့နော်စမ်းသပ်ရုပ်ရှင်တွေကိုအသားပေးပြီးတော့ရုပ်ရှင် program ဖြစ်ပြီးတော့ဒါကျွန်တော်တို့ကဒီပေါ့8လလောက်ပေါ့နော် ongoing program ဖြစ်ပါတယ်ကျွန်တော်တို့ပထမဦးဆုံးအနေနဲ့ကတော့ဒီပေါ့နှစ်စတော့ကဒီ experimental ရုပ်ရှင်တွေကိုကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ Google experimental ရုပ်ရှင်တွေကိုGotham Institute မှာ screening လုပ်ခဲ့တယ်ပြီးတော့open project အနေနဲ့ခေါ်ယူပြီးတော့ဒီ experimental filmmaker 8ယောက်ရဲ့ project တွေကိုကျွန်တော်တို့ loss develop လုပ်နေတယ်ဒါပြီးတော့ကျွန်တော်တို့ဒီပေါ့ experimental ရုပ်ရှင်တွေကိုရိုက်ကူးတဲ့ဒီရှေ့တောင်အာရှနဲ့ဂျပန်မှာရှိတဲ့ artist တွေရဲ့သူတို့ရဲ့လုပ်ကင်ပုံတွေကိုပေါ့နော်ကျွန်တော်တို့ artist talk တွေအနေနဲ့တင်ဆက်ခဲ့တာဆိုရင်ဒါကိုကျွန်တော်တို့ဒါစနုတ်ထမြောက်ဖြစ်ပါတယ်ပေါ့နော်အခုကျွန်တော်တို့ဒီမှာဆိုရင်တော့စင်ကာပူနိုင်ငံကအနုပညာရှင်တွေဖြစ်တဲ့ Mark နဲ့ Lee တို့ရဲ့ပေါ့နော်ဒီ artist talk ကိုကျွန်တော်တို့ဒီဆက်မှာဖြစ်ပါတယ်ဒီ artist talk ဟာဆိုရင်သူတို့ဒီပေါ့ alive in cinema and music ပေါ့နော်ဒီ you just go on your knob ဆိုတဲ့ title နဲ့ပေါ့နော်သူတို့ဒီ experimental ရုပ်ရှင်တွေနဲ့သူတို့ရဲ့ experimental music တွေပေါ့အခြေခံပြီးတော့သူတို့ရဲ့လက်ရာတွေကိုကျွန်တော်တို့ဟိုပေါ့နော်ကြည့်ရှုပြီးလို့ညွှန်လင်းပါတယ်အဲ့လိုမျိုးဆိုလည်းကြည့်ဆက်ပြီးကြည့်ရှုလို့ရပါတယ်ပေါ့ကျွန်တော် film link တွေပေးထားတာရှိပါတယ်အဲ့တော့ဒီသူတို့ဒီပေါ့ experimental ရုပ်ရှင်တွေရဲ့ဒီ experimental music ပေါ့ဘယ်လို approach လုပ်တယ်ဆိုတာကို artist 2ယောက်ကနေပြောသွားမှာဖြစ်ပါတယ်အဲဒီအတွက်ကြောင့်ဒါကိုကျွန်တော်တို့ဆက်လက်ပြီးတော့ကြည့်နားထောင်ဆင်ရမှာဖြစ်ပါတယ်welcome to our program, Lives from the Underground, which is a program organized by 3Act. It is like almost 9 to 8 months long program. The first part of the program is we are curating this experimental film, which has been made in Myanmar for last 10 years. So we curated the films and it was screened in Myanmar. In early January. Then second part is we are making a mentorship program for the experimental filmmaker in Myanmar with the mentor from Thailand and Japan. So we are developing 8 projects with the 8 Burmese filmmakers. And the third part is basically about the artist talk. Mostly the artists talk about their experimental filmmaking process and their approach on their works, which has been this event, which is be the 4th of this artist talk. Today we are very privileged to have this artist from Singapore, Mark and Lee. So they are experimental works on and then experimental music. So they are going to have our artist talk, and we have show the work of their works through the registered link, and I think most of you have seen their films. And so thank you so much for both Mark and Lee. And this talk will be going to conduct English, and for the Burmese audience I will serve as a translator, so it will be English and Burmese. So I hope that you enjoy this talk, and thank you so much. You can proceed. Thank you. Thank you. Hello, everyone. Hello, everybody. Okay, we're going to share our screen first. So, hi, everyone. I'm Li Shuen. This is Mark. Hello. So, we are Singaporean filmmakers and artists, and we make experimental and narrative films. And we also make music, art rock, experimental music. So, yeah, so thanks so much, everybody, for coming down for this talk. We're very excited to share a bit more about our practice in film and music. And thanks so much, Triac, for having us. So I think we'll just start a bit more about ourselves. So actually, we met each other through music, starting an art rock band together called RARE. So we played a bunch of experimental shows, we put out some releases, and also we did some music for films as well. So for us, I think the impulse to to beauty, to fun, yelling, and to the things that make us human was something that could for us open moments of chance and possibility. Sorry, should I stop around here, or is it okay?
Yes. Okay. Okay. I will translate. Okay. Alo ဘောနော်ဒီလာရလို့ကျေးဇူးတင်ပါတယ်သူတို့ကတော့ market နဲ့ဒီဘောနော် Singaporean artist တွေဖြစ်ပါတယ်သူတို့ကဘောနော်ဒီ experimental ရုပ်ရှင်တွေရိုက်တယ် narrative ရုပ်ရှင်တွေရိုက်တယ်ပြီးတော့ experimental music ကိုလည်းသူတို့လုပ်ကြပါတယ်ပေါ့နော်သူတို့ဒီပေါ်သူတို့ဘယ်လိုပြီးတော့စပြီးတော့တွေးကြတယ်ဆိုသူတို့က experimental music ကနေပြီးတော့เนาะ music band သူတို့မှာရှိပါတယ် ARE ဆိုတဲ့ music band ပေါ့เนาะစပြီးတော့တီချောင်းစပြီးဖွဲ့စည်းတဲ့အချိန်ကစပြီးတော့သူတို့တွေ music တွေလုပ်ကြတယ်ဟို music ဖျော်ဖြေပွဲတွေလုပ်ကြတယ်နောက်ရုပ်ရှင်အချို့အတွက်ပေါ့เนาะ music DBR တွေလုပ်ကြရတယ်ပေါ့နော်သူတို့အတွက်ကတော့ဒီပေါ့ရုပ်ရှင်ရိုက်ကူးတယ်ဆိုတာကဒီပေါ့လူသားဖြစ်တည်မှုရဲ့ပေါ့နော်ဒီimpulses ပေါ့ဒီတုံ့ပြန်မှုတွေလှုပ်ကြွမှုတက်ကြွမှုတွေအော်ဟစ်မှုတွေပျော်ရွှင်မှုတွေအလားပါတယ်အဲ့ဒီကနေစပြီးတော့အခြေခံပါတယ် yes Thank you. So yeah, so I was saying for us, I think the impulse to beauty and kind of fun and the things that make us human would open moments of chance and possibility. So we've always felt a kind of urgency towards that. And you know, there was always this influence from cinema in our sound project because Mark had been working in and making films, and also film was a big part of my life too. Yeah, so it was really natural from then to start making films together. So from there, we made some short and feature films. So the last feature film we made was a film called Revolution on the Red Merry-Go-Round of Convictions. It's an experimental narrative film that we shot in Japan with some indie and avant-garde artist friends there. And also the most recent short film was a film called Trembles, the second one on the left. And currently we're also working on a new short film called Trumpet, which is a film that we shot last year on a 16mm film. အဲ့တော့ပေါ့နော်သူတို့အတွက်ကတော့ပေါ့နော်ဒီပေါ့နော်ချက်ဒီပေါ့အခွင့်အရေးရတာပေါ့နော်အခွင့်အရေးရတာရဲ့ဒီတွေးကြုံတာရဲ့ပေါ့မူတည်ပြီးတော့သူတို့ဒီပေါ့နော်ရုပ်ရှင်ရိုက်ကူးကိုစတင်ခဲ့ပါတယ်သူတို့ရဲ့အဓိကဒီရုပ်ရှင်ရိုက်ကူးခြင်းနဲ့စိတ်ပေါ့နော်သူတို့နှစ်ယောက်ကဒီ sound project တခုကိုအတူလုပ်ကြတယ်နောက်သူ့အတွက်ကလည်းရုပ်ရှင်ဆိုတာပေါ့နော်သူဒီကြီးပြင်းလာတဲ့အကြောင်းမှာအင်မတန်အရေးကြီးတဲ့အခန်းကဏ္ဍတွေပါဝင်ပါတယ်အဲ့တော့သူတို့အနေနဲ့ရုပ်ရှင်ကိုအဲ့မှာစပြီးတော့ရုပ်ရှင်ကိုရိုက်ကူးဖို့ဆိုတာဒီကဲကိုလည်းသူတို့တဘာဝတိုင်းလို့ပေါ့နော်သူတို့အနေနဲ့ဖြစ်ပြလာတဲ့process တခုဖြစ်ပါတယ်ပေါ့နော်သူတို့ကဒီ short film ကိုအဲ့မှာစပြီးရိုက်ကူးခဲ့ပါတယ်သူတို့ရဲ့ဒီရုပ်ရှင်တွေကဆိုရင်တော့ကျွန်တော်တို့ share ထားရလို့ရှိရင်သူတို့က feature film ကိုပေါ့နော် feature film ကဖြစ်တဲ့ Revolution Liberation ဆိုတဲ့ဒီဇာတ်ကားကိုရိုက်ကူးခဲ့ပါတယ်အဲ့ဒါတော့ဇာတ်ကားရှည်ပါဂျပန်မှာရိုက်ကူးပြီးတော့ဂျပန်နိုင်ငံမှာရှိတဲ့ဒီပေါ့နော်ခေတ်သစ်မြပညာရှင်တွေရောပါဝင်တဲ့ animation တွေရောပါဝင်တဲ့အဲ့ဒါကိုပေါ့သူတို့ feature film မှာနောက်တစ်ခုကဒီ trembles ဆိုတဲ့ဒီ short film ကိုတော့သူတို့မိနစ်ကရိုက်ကူးခဲ့ပါတယ်လောလောဆယ်မှာတော့သူတို့အခုရုပ်ရှင်အသစ်တကားကိုမိနစ်ကရိုက်ကူးပြီးတော့လောလောဆယ်မှာပေါ့နော်ဒီ edit process နဲ့သူတို့ရုပ်ရှင်ကိုဆက်လက်လုပ်ကိုင်နေပါတယ်အဲ့ဒါတော့16mm နဲ့ရိုက်ကူးခဲ့တဲ့ဇာတ်ကားဖြစ်ပါတယ် yes yeah so I wanted to share a bit about process today so actually with our work they're often centered around looking at the funny and cruel side of the human animal and being in the world often through absurdist and humoristic perspectives and whenever we are embarking on a new film it's quite always about what's going on around us the times and the conditions the place and histories so I think making films for us became a way to almost like look with courage at the human animal that is reflected in these circumstances, the ugly sides and the good sides. နော်သူတို့အတွက်ကတော့ရုပ်ရှင်ရိုက်ကူးတယ်ဆိုတာမှာဒီပေါ့နော်လူသားပေါ့နော်လူသားတိရစ္ဆာန်ရဲ့ဒီရေးစရာကောင်းတဲ့ရက်ဆက်တဲ့အပိုင်းအစတွေကိုရက်ဆက်တဲ့အမြင်တွေကိုပေါ့နော်သူတို့အနေနဲ့ဟာပပေါ့နော်ဟာပအမြင်ဟာသဆိုလို့ရေးစရာပြောရမှာမဟုတ်လှောင်တဲ့အဲ့လိုပေါ့နော် humorous ဖြစ်တဲ့အမြင်နဲ့ရိုက်တဲ့ရိုက်ကားမျိုးဖြစ်ပါတယ်အဲ့တော့သူတို့ရုပ်ရှင်စကားကိုရိုက်ကူးပြီဆိုရင်တော့သူတို့ပတ်ဝန်းကျင်မှာဘာဖြစ်နေတယ်လဲဆိုတာပေါ့နော်ဘာဖြစ်နေတယ်လဲနော်အဲ့ဒီဖြစ်ပေါ်မှုတွေတမန်အဲ့ဒီပေါ်ပြန်လဲပြီးတော့ဟိုတုံ့ပြန်မှုပေါ့အဲ့ဒီအပေါ်တွေကိုအခြေခံပြီးတော့ရိုက်ကူးခဲ့တာများပါတယ်ပေါ့နော်အဲ့တော့သူတို့အတွက်ကတော့ဒီရုပ်ရှင်ရိုက်ကူးရဲဆိုတာကတော့ဒီလူသားတိရစ္ဆာန်ဒီနေရာတစ်ခုအချိန်တစ်ခုမှာလူသား
လူသားတွေအပေါ်ရဲ့သူရဲ့လောက်ရပေါ်ကြည့်ဖို့အတွက်တက်တိကိုပေါ့နော်မွေးချင်းဆိုပြီးသူတို့ကတော့သတ်မှတ်ထားပါတယ်ဒါကသူတို့ဒီပေါ့နော်ဒီ slide မှာလည်းတခြားပြထားဖြစ်ပါတယ် yes and yeah I think for us it's also a kind of pushing back against like fatalism something so dangerously prevalent in these tricky times pushing back in a kind of active thinking and thoughtful action of chance that kind of comes from and explodes from an impulse of hope. နောက်တစ်ခုကတော့သူတို့တက်ကတော့ဒီလိုမျိုးပေါ့အခုလိုမျိုးပေါ့နော်တကယ်ကိုဘယ်လိုလဲမျောလင်းချက်မဲ့တယ်လို့ထင်ရတဲ့ကာလမျိုးလူသားဖြစ်တည်မှုအပေါ်မှာပေါ့နော်မျောလင်းချက်တစ်ခုကိုတော့မဟုတ်လေအခွင့်အရေးတစ်ခုကိုပေါ့နော်အခွင့်အရေးတစ်ခုကိုမျောလင့်တဲ့အကောင်းဘက်ကမြင်တဲ့ဒီပေါ့မျောလင်းချက်တစ်ခုကိုပေကိုနဲ့တုံ့ပြန်မယ်ဆိုတဲ့အမြင်နဲ့သူတို့ရဲ့ဒီရုပ်ရှင်ရိုက်ကူးမှုကိုသူတို့အခြေခံထားပါတယ် So when it comes to image making for our films, something that we approach that with a lot is kind of a conceptual narrativity, an approach to the image making. So we see it as kind of building the narrative layers of a film through kind of conceptual devising and approaches, to multiple aspects and factors of a film. Things like the filmmaking method, the material and format, the circumstance and time of the filmmaking, the location, history of the location, or with the music and the choices in composition or the choice of the presentation eventually of the film, how it's presented. ပေါ့နော်သူတို့ရဲ့ဒီပေါ့ဒီ film making မှာပေါ့အဓိကတော့ဒီ image making ပေါ့နော်ဒီအမြင်ဆိုင်ရာဒီ image ကိုဖန်တီးမှုမှာပေါ့သူတို့ရဲ့သုံးတာတော့ဒီ conceptual narrativity ဆိုတာကိုသူတို့သုံးပါတယ်အဲ့ဒါကတော့ဒီပေါ့ဒီ image ကိုဖန်တီးတဲ့နေရာမှာဒီ image ဆိုတာမှာက image ရဲ့အတွင်းသားကိုဖောက်ထွန်းသွားတဲ့ပေါ့နော် conceptual device တွေနဲ့အဲ့ပေါ်ကိုဖန်တီးရတဲ့သူကဘယ်လို approach ဘယ်လိုပေါ့ကင်တွယ်မလဲဆိုတဲ့ပုံမှာမူတည်ပါတယ်ဥပမာဆိုရင်ပေါ့နော်သူကဒီရိုက်ကူးပဲဆိုရိုက်ကူးနေတဲ့အချိန်မှာဖြစ်ပေါ်နေတဲ့သူတို့ရဲ့စိတ်အခြေအနေတွေရိုက်ကူးတဲ့နေရာရဲ့ခံစားချက်ရိုက်ကူးတဲ့နေရာရဲ့ပပိုင်းကြောင့်နောက်တစ်ခုကဒီရိုက်ကူးပြီးသားရိုက်ကူးပြီးသားဒီ image တွေကိုedit အနေနဲ့ဆက်တဲ့အချိန်မှာဖြစ်ပေါ်လာမဲ့ခံစားမှုဖြစ်ပေါ်လာတဲ့ဒီ texture နောက်ပြီးတော့ကြတော့တုံးတဲ့ music ပေါ့နော်ရုပ်ရှင်ရိုက်ကူးပြီးတော့ဒီရုပ်ရှင်ပြသတဲ့အချိန်မှာပြသတဲ့နေရာရဲ့တုံ့ပြန်မှုအဲ့ဒီအချက်တွေအားလုံးပုံမှာသူတို့ကအခြေခံပြီးတော့ဒီသူတို့ image ပေါ့နော်ဒီအမြင်ဖန်တီးမှုကိုသူတို့ approach လုပ်ပါတယ် yes and I think we found it to be quite freeing because with a conceptual narrativity there's a palette of expression there that we felt can make sequences very uniquely organically constructed and personally provocative actually in terms of bringing out through a work of art something underneath that can be traced and talked about maybe down the line in a different time viewing back on the work and it being a kind of witness to its time. We feel that it's a process where we as a filmmaker question and reflect, but at the same time also being questioned and reflected. So not a filmmaker thinking of the world, but a filmmaker thinking alongside and a part of the world. ပေါ့နော်ဒီနောက်တစ်ခုကသူတို့ကတော့ဒီပေါ့ဒီသူတို့ရဲ့တိဆောက်တဲ့ဒီတိဆောက်တဲ့ဒီပေါ့နော်ဒီ image တွေနဲ့သူတို့ရဲ့ဒီတိဆောက်ပုံပါပေါ့နော်သူ personally provocative sequence နဲ့ image တွေကိုသူတိဆောက်လာဖြစ်ပါအဲ့ဒါကတော့ဒီ image တွေကိုတိဆောက်တဲ့ဟာမှာပေါ့နော်ကြိုတင်စဉ်းစားထားတဲ့ဟာထက်ပေါ့နော်ဒီ image တွေပေါ့ကိုဖန်နီးတဲ့အခါမှာဒီ image တွေကိုဆက်တဲ့အချိန်မှာဖြစ်ပေါ်တဲ့ခံစားမှုကိုသူအဓိကဖြစ်တာဖြစ်ပါအဲ့တော့သူတို့ရဲ့ပြောချင်တဲ့ပုံစံ filmmaker ကဒီကဘာကြီးကိုတိဆောက်ပြတာမဟုတ်ဘဲနဲ့ filmmaker ကဒီကဘာကြီးမှာနေထိုင်ရင်းနဲ့ဒီကဘာကိုပေါ့ပြန်ပြောပြတဲ့ပုံစံမျိုးဖြစ်ပါတယ် yes
and there's also that potential for us to almost push beyond the boundaries, boundaries that might frustrate and at the same time also or be exciting to us in the social reality surrounding us as filmmakers, but and also or in the modes and methods of expression that we engage in our practice. နောက်တစ်ခုကပေါ့သူတို့ရေးကြည့်ရတော့ပေါ့နော်ဒီပေါ့ boundary ပေါ့နော်တိဆောက်ထားတဲ့ဖြစ်ဒါတွင်ဒါလောက်ရမယ်ဆိုရင်ဒီ boundary ကိုကြော်ဖြတ်ဖို့အရေးကြီးပါတယ် boundary ကိုကြော်ဖြတ်တယ်ဆိုတာပေါ့နော်ဒီဟန်ရကြော်ဖြတ်ခြင်းပေါ့နော်အတင်းလောက်ပြရမျိုးမဟုတ်ဘဲနဲ့ပေါ့ဒီသူတို့နေထိုင်တဲ့ဒီ social politics ဘောတက်ရောက်ခြင်းပေါ့နော်နောက်တစ်ခုကကြတော့ဒီ form နဲ့ဒီ form ဒီပေါ့ပုံဖွဲ့စည်းပုံနဲ့တိဆောက်ပုံအပေါ်ကိုဆက်သက်မှုပြုခြင်းစတာတွေနဲ့သူတို့ကဒီပေါ့ဒီဖြစ်လုံးတင်တယ်လောက်ရမယ်ဆိုရင်ဒီ sea of boundary ကိုကြော်ဖို့ကြော်ခြင်းနဲ့ဒီပေါ့စိတ်အခမ်းလဲသူတို့ဒီနုပညာဖန်တီးမှုမှာအရေးပါပါတယ် yes and I think in this kind of way we explored film and filmmaking as event you know multiple bodies coming together in an event of action and that's something that quite like in our sound performance or music making you know something that is an action that is time-based, location-based. I think for us, what can motivate a film work could be a location, a time, maybe a specific people that can be brought together for a period of time. There really could be a film teased out from just feeling, conversation, or common energy. And I think further, the images and sequences that come out of that become like ripples of the event that perhaps can create moments of chance and like we were saying earlier, an active thinking and thoughtful action. အဲ့လိုပေါ့နော်သူတို့အတွက်ကတော့ပေါ့နော်ဒီရုပ်ရှင်တွေကရိုက်ကူးရဲဆိုတာပေါ့နော်ဒီဟိုပေါ့တွေးဆုံပွဲတစ်ခု event တစ်ခုပေါ့ပွဲတစ်ခုကိုပေါ့လို့လုပ်တယ်လို့ပါပဲပေါ့သူဆိုလိုတဲ့သဘောကဒီပွဲတစ်ခုလုပ်တယ်ဆိုရင်ဒီပွဲကိုလူတွေလာကြမယ်လာတဲ့လူတွေအများကြီးကနေပြီးတော့ဟိုသူတို့စီမှာတစ်ခုချင်းစီယူဆောင်လာမယ်ပေါ့ယူဆောင်လာတဲ့အားလုံးကပေါင်းပြီးတဲ့အချိန်မှာဒီရုပ်ရှင်တစ်ခု narrative တစ်ခုဒါမှမဟုတ်ဆိုတဲ့ experimental artwork တစ်ခုဖြစ်လာမယ်ပေါ့နော်အဲ့ဒီ approach ကဘယ်ရလာလဲဆိုတော့ music ပေါ့နော် music band ပေါ့ဒီ music အဖွဲ့ကိုဟိုတီးတဲ့အချိန်မျိုးမှာပေါ့ different instrument တွေကိုလူရဲ့ပုံစံမျိုးကနေပြီးတော့သူတို့ approach လုပ်ပါတယ်အဲ့တော့သူတို့အတွက်ကဒီပေါ့ရုပ်ရှင်တွေကအဲ့မဲ့ဆိုအရေးကြီးတာကရိုက်တဲ့အချိန်ပေါ့နော်ရိုက်တဲ့အချိန်ရယ်နောက်တစ်ခုကဇလန်းတီတဲ့အချိန်ရယ်နောက်တစ်ခုကရိုက်တဲ့ location ရယ်ဒီ location ကသမိုင်းရယ်နောက်တစ်ခုကလာတဲ့ဟိုပါတဲ့လူတွေပေါ့နော်ပါတဲ့လူတွေ specific လူတွေပေါ့အဲ့ဒီလူတွေဟာသူတို့ပုံမှာအရေးကြီးပါတယ်အဲ့တော့သူတို့တိဆောက်တဲ့ဒီ image တစ်ခုချင်းစီတော့ image ကိုတစ်ခုချင်းစီဆက်တဲ့ပေါ့နော်ဒီဟာကဒီဟို action ရဆက်တာမျိုးမဟုတ်တော့ဘဲနဲ့ပေါ့နော်ဒီပွဲတစ်ခုမှာဒီပေါ့လှိုင်းလေးတွေပြေးသလိုပေါ့နော်ဒီပွဲတစ်ပွဲ season နဲ့ဟိုလူတွေ့ဒီလူတွေ့အဲ့လိုမျိုးတွေ့သလိုမျိုးဒီ ripple အနေနဲ့သူတို့ကဒီပေါ့အဲ့ဒီ approach ကိုသူတို့ကသွားတယ်ပေါ့နော်နောက်တစ်ခုကသူတို့စောစောပြောသလိုပဲဒီပေါ့အကြောင်းတွေ့လို့ပေါ့နော် chance တစ်ခုရလို့တွေ့ရတယ်ဆိုတော့သိရတယ်ဆိုတော့မြင်ရတယ်ဆိုတဲ့ moment တွေပုံစံမျိုးနဲ့သူတို့ကသွားပါတယ်ဒါပေမဲ့ဒီလိုမျိုးအဲ့ chance တစ်ခုကိုဘယ်လိုသတ်မှတ်တယ်လဲဆိုတော့သူတို့စောစောပြောတယ်လို့ပေါ့နော်ဒီမျှော်လင့်ချက်ပေါ့နော်ဒီအမောင်လောကမှာနေထိုင်မျှော်လင့်ချက်တစ်ခုကိုတွေ့ရတယ် hopeful ဖြစ်တဲ့မျှော်လင့်ချက်နဲ့အဲ့ဒီ concept ကိုနောက်ကနေသုံးပြီးတော့ဒီပေါ့ကံကောင်းထောက်မှလို့တွေ့ရတယ်ဆိုတဲ့ moment တွေအနေနဲ့သူတို့ကဆက်ပါတယ် yes right so I think okay, now we just talk a bit about our feature film Revolution on the Red so we're thinking maybe you could show right because actually we felt that in the sense of what we were mentioning earlier even the limitations right of event even the limitations can also conceptually motivate the style of the presentation eventually and this we felt brings us to can be seen in this film that we made Revolution on the Red. Yes, so we'll play some excerpts from it.
I will translate it just what is နောက်တစ်ခုကပေါ့နော်ဒါသူတို့ရဲ့ဒီပေါ့နော်ဒီ2019မှာရိုက်ကူးတဲ့ Revolution Laureate ပဲစကားကိုပေါ့နော်သူပြောပြချင်ပါတယ်အဲ့မှာဆိုလဲနောက်တစ်ခုသူတို့ပြောဆက်ဆော့ပြောတဲ့ event ပေါ့နော် event လိုမျိုးကလို့ approach လုပ်တဲ့အချိန်မှာတချို့ကိစ္စတွေမှာ limit ရှိတဲ့ဟာမျိုးတွေရှိရပေါ့နော်အဲ့တော့ limit ဆိုတာကလုံးချင်တယ်လို့မရဘူးကိုမျှော်လင့်ထားရင်ဖြစ်မလာဘူးအဲ့တော့ limitation ရှိတာတွေကွာသူတို့အတွက်ကတော့ဒါပေါ့နော် style တစ်ခုဖြစ်လာအောင်သူတို့အခွင့်အရေးပေးတယ်လို့သူကယူဆရတယ်ပေါ့နော်အဲ့တော့လိုချင်တာမရတဲ့အတွက်ကြောင့်ဒီလိုချင်တာမရပေမဲ့လည်းလိုချင်တဲ့ result ဖြစ်အောင်ဘယ်လိုအစားထိုးမလဲပေါ့အဲ့လို approach ကနေပြီးတော့ဒီ event သူကပြောတဲ့ approach ကနေသူလုပ်တယ်ပေါ့အဲ့ဒီတော့ဒီဇာတ်ကားဆိုရင်တော့လည်းအဲ့ဒီဟာရဲ့ result ပေါ့နော်အဲ့ဒါရဲ့ဟိုအပိုင်းလေးကိုသူပြကြည့်ချင်ပါတယ် yes hello Hi, Mark and me. We cannot hear you. Yeah, Bruce. Oh, I think. Oh, hello. Yep, they froze. And then okay. They'll be coming back in a few minutes. So. Oh, I thought I froze. Yeah, please kindly wait, everybody. Thank you. I think they'll be back in a few minutes. Hello. God. Hi. So sorry. Sorry about that. It's fine. Yeah. So yeah. So you're about to show the clip. Oh, okay. Okay, show the clip. Sorry, guys. Sorry, guys.
あれ、なんで荷物片付けてんの？どっか一緒に行く約束してたっけ？私が出てくる。帰らないかも。なんで？自分が前に進みたいって気づいたの。この前のあの本読んだら心が落ち着いて新しい方法を思いついたのね。計画を諦めることで計画が成功するかもしれないって。で、どこに行くの？アメリカ？もしかしたらメキシコ？知らなくていいじゃん。なんで？なんで言わなきゃいけないの？私はもう決めたの。相続したお金のほとんどは私が持っていくけど、友には家を残してるからきっと大丈夫だよ。あ、そうだ。千円札を11枚持ってる？空港までのお金。1万円札ならあるけど。それで大丈夫。じゃあ私はもう行くから。So there are some excerpts from Film Revolution London. Yeah, so for this film, because we had been in Japan a few times and we played some music shows there, so there really came this impulse to create a film with some of our collaborators and our friends there, to create something coming from kind of like the emotions, the dreams, the nightmares of us individuals and our convictions and society. So so the event I think right. The events really occurred, and we filmed very quickly without much equipment or crew or budget. Yeah, I think just with our artists and musician friends there, right? Like at their house, at a friend's cafe, at art gallery, for example. Yeah, so in the film we also had. Okay, yes, okay. ဒါပေါ့နော်သူတို့ဒါသူတို့ရိုက်ကူးခဲ့တဲ့ဒီ2019ကရိုက်ကူးခဲ့တဲ့ဇိဇက်ကားပေါ့နော်ပုံစံလေးကိုပြတာဖြစ်ပါတယ်အဲ့ဒါတော့သူတို့ကဒီဂျပန်မှာရိုက်တာပေါ့နော်သူဂျပန်ကိုသူတို့ရောက်ဖူးတယ်ပေါ့နော်ဂျပန်မှာသူတို့ new music show တွေလုပ်တဲ့အခါမှာသူတို့ရောက်ဖူးတာရှိတယ်အဲ့တော့ဂျပန်ရောက်တဲ့အခါမှာပေါ့နော်သူတို့စီထဲမှာရုပ်ရှင်ရိုက်ချင်တယ်ဆိုတော့စိတ်ပေါ်လာတယ်ပေါ့နော်ရုပ်ရှင်စိတ်ပေါ်လာတဲ့အချိန်မှာဘာရုပ်ရှင်ရိုက်မလဲဆိုတော့သူတို့ဒီပေါ့နော်သူတို့ရဲ့ဒီခန်းစားချက်တွေပေါ့နော်အိမ်ဘက်ဆိုးတွေနဲ့အဲ့လိုပေါ့အိမ်ဘက်ဆိုးတွေသူတို့မျောလင့်ချက်တွေဒီ
ဒီပေါ့ခန်းစားချက်တွေပေါ်လာတဲ့ချိန်မှာသူတို့အနေနဲ့ဒီပေါ့ဒီဖြစ်ပျက်တစ်ခုပေါ့နော် event တစ်ခုကဖြစ်ပွားလာတယ်ပေါ့ဖြစ်ပွားလာတဲ့အချိန်မှာသူတို့ဒီပေါ့ crew တွေဆိုလဲကောင်းကောင်းမရှိဘူး budget ဆိုလဲကောင်းကောင်းမရှိဘူးဘာလဲကောင်းကောင်းမရှိဘဲနဲ့သူတို့ရဲ့ဒီဒီဘက်မှာရှိတဲ့သူတို့ရဲ့အသိမိတ်ဆွေတွေဒီ artist တွေကနေပြီးနဲ့ဟိုအသုံးပြုပြီးတော့ပေါ့နော်ကူညီပြီးတော့ဒီဇာတ်ကားကိုသူတို့ရိုက်ကူးခဲ့တာမျိုးဖြစ်တယ်ပေါ့နော်အဲ့တော့ဒီဘက်မှာရိုက်ကူးလဲဆိုတော့ဒီသူတငယ်ချင်း artist တွေရဲ့အိမ်တွေမှာနောက် art gallery တွေမှာ music concert လုပ်တဲ့ပွဲလုပ်တဲ့နေရာအဲ့ဒီနေရာတွေမှာ location ထားပြီးတော့သူတို့ရှိတာနဲ့ပေါ့နော်ရှိတဲ့သူနဲ့သူတို့ခန်းစားချက်ပေါ်မူတည်ပြီးရိုက်ကူးခဲ့တာဖြစ်တယ်ပေါ့နော် yes So in the film, we also had some scenes from performances that we had shot over the years, collaborating with some of our musician and artist friends. So in this case, we edited the film to have kind of rhythm and swing that reflected this kind of process. And the rhythm really came naturally through the whole process, and together with the spontaneous shooting style, that became for us a really nice visual expression of the characters' developing viewpoint and of the idea in the film, which was to express a meditation on the convictions in our life, in the times that we live in, to the merry-go-round of their change and effect. အဲ့တော့ပေါ့နော်သူတို့ရဲ့ဒီပေါ့ဒီရုပ်ရှင်ထဲမှာဆိုလဲသူတို့သူတို့ performance တွေလုပ်လာတယ်ပေါ့နော်တစ်ခြားလုံးမှာရိုက်လာတဲ့ footage တွေပေါ့နော်အဲ့ဒါတွေကိုလည်းသူတို့တွေ့ရမယ်ပေါ့နော်ဒီ edit ကိုနောက်ဒီကားကိုရိုက်တဲ့အချိန်မှာ edit လုပ်ရင်းနဲ့ရိုက်တာပေါ့နော်အဲ့တော့ edit လုပ်တဲ့အချိန်မှာသူတို့ဒီပေါ့ရုပ်ရှင်က rhythm ကပေါ့နော် naturally တဘာဝသူတို့စိတ်ထဲမှာ auto ကိုတဘာဝတိုင်းလို့ပေါ်လာတယ်ပေါ့နော်ပေါ်လာပြီးအဲ့ဒီပုံမှာမူတည်ပြီးတော့သူတို့ဒီ shooting လုပ်တဲ့ပြီးတော့ရိုက်ကူးရေး style လည်းပေါ့နော်တကယ်ကို spontaneous ပေါ့ဒီခံပေါ်လာတဲ့ခံစားချက်ချက်ချင်းတုံ့ပြန်တဲ့နှုံးနဲ့ရိုက်တာဖြစ်တယ်ပေါ့အဲ့တော့ character ဇက်ကောင်စရိုက်တွေဇက်ကောင်တွေရဲ့အမြင်တွေအဲ့ဒါတွေအကုန်လုံးကလည်းဒီပေါ့နော်ရိုက်ဒီချက်ချင်းဖြစ်ပေါ်လာတဲ့တုံ့ပြန်မှုပေါ်မှာမူတည်အခြေခံပြီးတော့သူတို့ရိုက်ကူးခဲ့တာဖြစ်ပါတယ် Yeah, so just kind of an example of how the limitations can conceptually motivate that power meditation, like you were saying. So also as well in music, so I think these approaches in conceptual narrativity also developed from our music and sound practice. So where we attempted to play with kind of the compositional elements of chance and fluidity, thinking of the material, object, and also textural quality. So like with incorporating things like a lot of analog equipment, some kind of unconventional instrumentation. In the picture there are open reel tape loops with some improvisation, and also sampling audiences playing video games. So this was kind of what we're thinking was to try to tease out some elements of sonic chants in the idea of having noise in the tone and in artifacts. So allowing for some fluctuations based on variables of time, history, and place. ဒါတော့ဘောနော်ဆောဆောကသူဒီရိုက်ကူးရဲ့ပုံစံသူတို့ပြောချင်တယ်ဘောနော်ဒီ limitation ပေါ်မူတည်ပြီးတော့ဒီခန်းစားချက်ကိုအသားပေးပြီးတော့ချက်ချင်းတုံ့ပြန်နေရိုက်ကူးခဲ့တာမျိုးဖြစ်ပါတယ်ဘောနော်အဲ့ဒီလိုမျိုးရိုက်ကူးတဲ့ပုံစံကိုသူတို့ဘယ်ရလဲဆိုတော့သူတို့ရဲ့ music ကိုသူတို့ဖန်တီးတဲ့အချိန်မှာလည်းသူတို့ရတယ်ပေါ့နော်သူတို့ music ကိုဖန်တီးတဲ့အချိန်မျိုးမှာဆိုလည်းသူတို့သုံးတဲ့ဒီကိရိယာတွေကပေါ့နော်ဒီသုံးတဲ့ကိရိယာတွေကဟိုတမန် music ဘန်တွေမှာသုံးတဲ့ဟာမျိုးတွေထက်ပိုတဲ့ပေါ့နော်အခြားအပံမျိုးတွေကိုလည်းသူတို့ရှာတယ်နောက်ဒီအထူးသဖြင့် analog ပေါ့နော်ဒီ digital မဟုတ်တဲ့ analog equipment တွေကရတဲ့အပံတွေပေါ့နော်အသားနဲ့အတန်တွေနောက်သူတို့တမန်မဟုတ်တဲ့အပံတွေပေါ့ဥပမာဗီဒီယိုဂိမ်းကစားနေတဲ့အတန်မျိုးတွေပေါ့နော်နောက်ဆူညံတန်တွေနောက်တစ်ခုကဒီပေါ့ texture မတူတဲ့အရာဝတ္ထုတွေကနေထွက်တဲ့အပံတွေပေါ့အဲ့ဒါတွေအားလုံးကိုအသုံးပြုပြီးဖန်တီးတဲ့အချိန်မှာတော့ဖန်တီးမှုကိုသူတို့ arrange လုပ်တဲ့ကာလမှာဘာလို့သုံးလဲဆိုဆော့ပြောခဲ့တဲ့အချိန်ပေါ့နော်အချိန်ဖန်တီးတဲ့အချိန်ရယ်ဖန်တီးတဲ့နေရာရယ်ဒီလာတဲ့ဒီ equipment လာတဲ့နေရာရယ်နောက် history ရယ်ပေါ့နော်တမိုင်းကြောင်းအဲ့ဒီပေါ်အသုံးပြုပြီးတော့သူတို့ကဒီချိတ်ဆက်မှုနဲ့ဆက်ဆက်မှုကိုသူတို့ရှာဖွေတဲ့နေ့ကိုသူတို့သုံးတာဖြစ်ပါတယ် yes Yeah, so I think we naturally also ended up kind of making the music for our films, and a recent example of an approach we took was with our short film Trembles. So the film is set on Sentosa Island in Singapore, which is currently a touristy holiday island, but has a deeper history of being used for military purposes during the colonial times. So this played into the story that was really about terror and salvation and how close they really are. So with this family waiting to leave Earth with the extraterrestrial entity during the Asian financial crisis.
အဲ့ပေါ့နော်နောက်တစ်ခုကသူတို့ဒီ music ကိုလည်းသူတို့ရုပ်ရှင်တွေမှာဖန်တီးနေချိန်မှာသူတို့ကိုယ်တိုင်ပေါ့နော်ဖန်တီးရဖြစ်ပါတယ်အဲ့တော့သူတို့အဲ့ရဥပမာပေးရမယ်ဆိုတော့ဒီ2021ခုနှစ်မှာရိုက်ကူးခဲ့ trembles ဆိုတဲ့ကားဖြစ်ပါတယ်ပေါ့နော်အဲ့ကားဆိုရင်သူတို့စင်ဒိုဇာပေါ့နော်စင်ဒိုဇာကျွန်းမှာပေါ့နော်သူတို့အခြေခံပြီးရိုက်ကူးရဖြစ်ပါတယ်စင်ဒိုဇာကျွန်းကတော့ကျွန်တော်အခုဆိုတော့အားလုံးသိတဲ့အတိုင်းပဲဒါ tourist တွေသွားတဲ့နေရာပေါ့နော်ဒါပေမဲ့လည်းဒီစင်ဒိုဇာကျွန်းရဲ့သမိုင်းကိုတင်ပြီးတော့ကြည့်မယ်ဆိုရင်ပေါ့နော်ဒီသူတို့ရဲ့စစ်တပ်နဲ့ပေါ့နော်ဒီပတ်သက်ခဲ့တဲ့ဒီသမိုင်းချောင်းကပို့ပြီးတော့ရှုပ်ထွေးပြီးတော့ပို့ပြီးတော့ historical ကအများကြီးရှိတယ်ပေါ့နော်ဒါပေမဲ့လူတွေတော်တော်များအခုချိန်မှာဒါဟို tourist spot တွေလည်းပဲသိကြတယ်ပေါ့နော်အဲ့တော့အဲ့ဒီနေရာမှာအခြေခံပြီးတော့ပေါ့နော်ဒီ1998ဒီ ဟိုပေါ့အာရှဒီဟိုပေါ့ဖိုင်ဟိုပေါ့ငွေကြေးပြဿနာရတဲ့အချိန်မှာပေါ့နော်ခံစားရတဲ့မိသားစုတစုရဲ့ဒီထွက်ဖို့ပြင်ဆင်နေတဲ့မိသားစုတစုပေါ့အခြေဒီရောစုပေါ့ character ထားပြီးတော့သူဒီနေရာမှာပေါ့နော်ဒီကားကိုရိုက်ကူးခဲ့တာဖြစ်ပါတယ် Somehow will show a really short clip about some of the music making processes for အဲ့ကားမှာအသုံးပြုတဲ့ music အတွက်ပေါ့နော် short ကပြပါ So I think to create the music for the film, we wanted a sound that was really organic to the location of the film, the central location, which was this old bunker that's also a remnant from the 2 world wars in Singapore. So we used the very reverberant metal structures as a way to create in the instrumentation the tension between the material and the metaphysical, which is something that we were exploring in the film. So yeah, this is something that became kind of like a conceptual layer in the expression of the film. ပေါ့နော်သူတို့ကပေါ့နော်ဒီဇက်ကားမှာပေါ့သုံးတဲ့အပန်နေနဲ့ music ကိုတော့သူတို့ဒီရိုက်ကူးတဲ့နေရာရဲ့ပေါ့နော်နေရာနဲ့ပတ်သက်တဲ့အပန်မျိုးလို့သူသုံးချင်တယ်ပေါ့နော်ဒီလိုမျိုးဒီ metal sound ပေါ့နော်ကျွန်တော်ဒီရုပ်ရှင်ကိုကြည့်ရခြင်း metal sound ကိုကျွန်တော်ကြားရတယ် metal sound ကတကယ်ဆိုရင်တော့ဒီပေါ့နော်ဟို sound band တွေမှာလည်းရှိတယ်ပေါ့နော်အသံ band တွေမှာလည်းရှိတယ်အခြားနေရာလည်းခွဲလို့ရတယ်ဒါပေမဲ့သူတို့ကတော့ဒီရုပ်ရှင်ကိုရိုက်ကူးတဲ့ဒီ location ပေါ့နော်ဒီမြောင်းကြီးဘေးမှာရှိတဲ့ဒီတန်ပေါ့နော်ဆိုတော့ဗီဒီယိုလေးပြရဲလို့ပဲပေါ့နော်ဒီတကယ်ကို metal ချောင်းနဲ့ပုတ်ပြီးတော့ရတဲ့ဒီပေါ့ physical layer ကနေပြီးတော့ရတဲ့အပန်ကိုပေါ့နော်ဒီဇက်ကောင်တွေရဲ့ဒီ tension ကိုဖော်ပြတဲ့ဒီနောက်ခံပေါ့နော် sound design မှာပြန်သုံးထားတာဖြစ်တယ်ပေါ့အဲ့တော့ဒီလိုမျိုးလုပ်ရတဲ့အကြောင်းအရာသူတို့ရဲ့အနေနဲ့ဒီရုပ်ရှင်အကြည့်တဲ့အချိန်မှာပေါ့နော်တန်မှန်ဖန်တီးရတဲ့ပိုတဲ့ conceptual layer တစ်ခုကိုပေါ့နော်ရတယ်ပေါ့အဲ့ဒီ metaphysical conceptual layer တစ်ခုကိုအသုံးပြုပြီးတော့ဒီရုပ်ရှင်ကို express လုပ်ချင်တဲ့အတွက်ကြောင့်ဒီလိုမျိုးအပန်ကိုပေါ့နော်သူတို့ပြန်လည်းပြီးအသုံးပြုခဲ့တာပါ yes So now, sorry, let's go to a different slide. Yeah. So so on that topic of kind of the relationship between music and film. So another feature that we made before Revolution on the right was Cannonball. So this project was actually conceptualized as kind of album and film release, so a 2-part release. So the album is this one over here, and these are some stills and behind the scenes from the film. Yeah, so the idea was to have the music from the album, like the lyrics, influence the making of the film. And also when we were shooting the film, have that also be influenced by the music. Yeah, so again, in Cannonball, we also collaborated with artists and musician friends in Australia. Yeah, so kind of. So I think that was really that trying to push on that element of chance, right? Because we were imagining this film we were going to shoot, creating the music. But then that was left the chance with when we actually brought the music over to make the film with it in Australia. What kind of sequences, what kind of narratives would be created in that process? ဆိုတော့နောက်တစ်ခုပေါ့နော်နောက်တစ်ခုသူတို့အနေနဲ့ပေါ့နော်ဥပမာပြကြချင်တာတော့ဒီ2018မှာရိုက်ကူးခဲ့တဲ့ Cannonball ဆိုတဲ့ဒီရုပ်ရှင်ဖြစ်တယ်ပေါ့နော်ရုပ်ရှင်ထူးဆန်းတယ်ဆိုတာအဲ့ဒီရုပ်ရှင်တကယ်ကတော့ဒီ music album ပေါ့နော် music album ကိုထုတ်တဲ့အချိန်မှာဒီရုပ်ရှင်မှာတစ်ခါတည်းပေါ့နော်ထုတ်တဲ့ပုံစံမျိုးဖြစ်တယ်ပေါ့နော်အဲ့တော့အဲ့ဒီဟာမှာသူတို့ဒီသချင်းထဲမှာ music တွေပါတယ် lyrics တွေစာသားတွေပါတယ်ပေါ့နော်နောက်ဒီကAustralia မှာသူတို့သွားပြီးတော့လုပ်ကြတာပဲအဲ့တော့သူ့အနေနဲ့ပြောရင်ဆော့လိုပဲပေါ့နော်ဒီ chances ပေါ့အခွင့်အရေးတစ်ခုပေါ့ခွင့်ရတစ်ခုကိုကြုံရတယ်ဘယ်လိုပေါ့မှာခွင့်ရတစ်ခုကိုကြုံရတယ်ပေါ့အဲ့ဒီအပေါ်မှာ
ဘလို့တုံးချပြီးတော့ narrative တခုเนาะဇလန်တခုကိုဖန်တီးမလဲဆိုတာကိုသူတို့ပြန်လဲပြီးတော့ဒီချိုပြန်လဲပြီးဆက်ဆက်ဖြစ်ပါတယ်ဗောနော်သူတို့ Australia ကိုသွားတယ် Australia ကိုသွားပြီးတော့ဒီ band တွေတီးတာကိုband တွေတီးတဲ့အတန်သွင်းတယ်အဲ့ဒါကိုဟိုပေါ့နော်အဲ့ဒါကို music album နှုတ်တယ်ဗောအဲ့ဒီကာလအတွင်းမှာဘာ narrative ရနိုင်မလဲဘာဇာတ်ကြောင်းရနိုင်မလဲဘာတွေကိုရနိုင်မလဲရနိုင်တဲ့ပုံမှာမူတည်ပြီးတော့ဘာတွေကိုရိုက်ကူးနိုင်မလဲအဲ့ဒီကနေစပြီးတော့ရုပ်ရှင်တွေကဘလို့ပြန်ဖန်တီးယူမလဲဆိုတဲ့ဒီ chance ပေါ့နော်ဒီ chance ရဲ့ event တစ်ခုဖြစ်ပေါ်တယ် event တစ်ခုကိုဖြစ်ပေါ်တာကိုတွေ့ကြုံတဲ့အချိန်မှာရတဲ့အခွင့်အရေးကိုမူတည်ပြီးတော့ရုပ်ရှင်တွေကဘလို့ဖန်တီးမလဲအမှုပညာလက်ရတယ်ဘလို့ဖန်တီးမလဲဆိုတဲ့နှုံးနဲ့ဒီဒါ approach လုပ်ခဲ့တာဖြစ်ပါတယ် So I think what came out of that was really this collective expression that captured that time and that place, right? And yeah, and a lot of it was also kind of thinking of the ideas of making work in subconscious, because yeah, kind of the narrative of the film really kind of formed itself spontaneously because we were doing a lot of improvisational scenes with the just improvisational people. music. Yeah, so it kind of tied in together. Yeah, so with the musicians and artists we met along the way, we would just ask them to kind of respond to something and we would act out a scene together. Yeah, so I think in that way, really thinking of back to the ideas of chance happenings. Yeah. ဘာလို့ဒီဇလန်ကသူတို့ထွက်လာတဲ့အချိန်ဒီပေါ် collective experience ပေါ့နော်ဒီပေါ်ဘန်းမှာပါတဲ့သူတွေရဲ့ဟိုခံတူပူပေါင်းထားတဲ့အတွေ့အကြုံတစ်ခုကိုပေါ့နော်ပြန်လဲဖော်ထုတ်ခြင်းအပြင်ထွက်လာမျိုးဖြစ်ပါတယ်ပေါ့နော်အဲဆိုပြောသလိုပဲဒီလိုမျိုး event ဖြစ်ပွားတဲ့နေရာဖြစ်ပွားတဲ့အချိန်ပေါ့အဲ့ပေါ်မှာမူတည်တယ်ပေါ့နော်ဒါပြင်သူတို့အနေနဲ့ကလည်းဒီပေါ့ဒီပါဝင်တဲ့သူတွေရဲ့ပေါ့နော်မသိစိတ်မှာဖြစ်ပေါ်နေတဲ့အကြောင်းအရာတွေကိုအပေါ်ကိုတက်လာအောင်ကြိုးစားတာမျိုးဖြစ်တယ်ဥပမာအဖြစ်ဆိုတော့သူ improvisation လုပ်တာမျိုးပေါ့နော်ဟိုနောက်ငါတို့ဟိုဒီအခန်းကိုတိုးဆောင်ကြည့်မယ်ဆိုပြီးတော့ဒီလူတွေကိုတိုးဆောင်ခိုင်းတာမျိုးအဲ့လိုမျိုးစုံနဲ့ပေါ့နော်ဒီဆိုတော့သူပြောခဲ့တဲ့အတိုင်းပဲဒီဟိုပေါ့ event တစ်ခုဖြစ်တယ် event တစ်ခုပေါ်မှာရတဲ့အခွင့်အရေးကိုဘယ်လိုတုံ့ပြန်မလဲဘယ်လိုသုံးပြုမလဲဆိုတော့ဒီ concept နဲ့ပဲပေါ့နော်ဒီဇာတ်ကားကိုသူဖန်တီးခဲ့တာဖြစ်ပါတယ် So I think like on a practical front, we usually think around configurations when it comes to new films, new work. The concept of the work and the conditions of making the work, trying to find configurations around that. I think sometimes we feel that work is more urgent and so maybe things like funding will be more tricky. So we'll think about whether the concept can be executed with more limited funding, and maybe look at configuring the creation of the film to use that limitation in a way that such a process would actually result in the most organic representation. I think as if seeing it like since the limitation is embraced, then actually there are no more rules then, and so in that sense it creates a very liberating environment where limitation becomes motivation, and it ends up with us just thinking what would be the most exciting thing to try and ဘောနော်နောက်တစ်ချက်ကတော့သူတို့အနေနဲ့ဒီတော့ configuration ဆိုတာတဖြည်းဖြည်းပုံပေါ်လာပြီးဘယ်လိုဖွဲ့စည်းတယ်ဆိုတဲ့အချက်ပေါ့နော်အဲ့ဒါတော့သူတို့အနေနဲ့ concept ဒီနုပညာလက်ကိုဖန်တီးဖို့အတွက် concept တစ်ခုရလာတယ်ဆိုအဲ့ concept ပေါ်ကနေအဲ့ concept ကနေပြီးတော့နုပညာလက်တစ်ခုဖြစ်လာတဲ့ဒီလမ်းကြောင်းမှာပေါ့နော်ဘာအချင်းချင်းရှိလဲဆိုတဲ့အပေါ်မှာတုံ့ပြန်မှုကလည်းသူတို့ဒါအရေးပါတယ်ပေါ့ဥပမာသူတို့မှာဒါပေါ့ရိုက်ကူးခြင်းတဲ့ concept တစ်ခုရှိတယ်ဒါပေမဲ့အဲ့ရိုက်ကူးဖို့အတွက်ဒါကိုအားချင်းပေါ့နော်ဒါကိုရိုက်ချင်တဲ့စိတ်ပေါ်နေဒါပေမဲ့လည်းဒီ project ရဲ့ nature အရပေါ့funding အများကြီးကြားဖို့ကနည်းနည်းအဆင်မပြေဘူးပေါ့တော့ကြာလာတဲ့ funding နဲ့ရိုက်ချင်တဲ့ဟာကိုဘယ်လိုလုပ်မလဲပေါ့အဲ့ဒီဟာနှစ်ခုထိန်းညှိခြင်းပေါ့နော်ထိန်းညှိခြင်းကလည်းသူတို့ရဲ့ဒီဘယ်လိုဖန်တီးရဲ့လက်ရပေါ်မှာပေါ့နော်အများကြီးတက်ရောက်တယ်ပေါ့။အကောင်လုံးပြောမယ်ဆိုရင်တို့အတွက်ကတော့ဒီ limitation อ่ะပေါ့နော် inspire motivation ဖြစ်တယ်ပေါ့။အဲ့တော့တို့ဒီ limitation อ่ะ motivation ဖြစ်ပြီဆိုရင်တော့ဒီဖန်တီးမှုဟာပို့ပြီးတော့လွတ်လပ်တယ်ပေါ့နော်ပို့ပြီးတော့ပေါ်ပါတယ်အဲ့ဒါဆိုတော့ဘာ rule ဘာပေါ့နော်စီမင်းစည်းကမ်းမှမရှိတော့ဘူးပေါ့။အဲ့လိုမျိုး
နှုံးနဲ့သူတို့ကအားယူဒီ motivation တစ်ခုကိုသတ်မှတ်ပြီးတော့ဒီ limitation တွေအကုန်လုံးကို motivation ကိုသတ်မှတ်ပြီးတော့ဒီလက်ရာတွေကိုဖန်တီးခဲ့တာဖြစ်တယ်အဲ့တော့သူတို့ဒီဖွဲ့တည်လာတဲ့ဖွဲ့စည်းမှုပါလဲဒီအမှုပညာလက်ရာအပေါ်မှာတက်ရောက်မှုရှိတယ်ပေါ့အဲ့တော့ဒါကြီးကိုရအောင်ရိုက်မယ်လို့ပြောပြီးဒါကြီးထွက်လာမျိုးမဟုတ်ဘဲနဲ့ဒါကြီးကိုရအောင်ရိုက်ချင်တယ်ဒါပေမဲ့အဲ့ဒါကိုဘယ်လိုရအောင်ရိုက်ရင်းနဲ့ဘာထွက်လာမလဲဆိုတာသူတို့အတွက်အဓိကပေါ့နော်ဒီသူရဲ့အမှုပညာလက်ရာမှာအရေးပါတဲ့အစိပ်ပိုင်းတစ်ခုဖြစ်ပါတယ် yes And so I think for us we feel that a way we have found to make alternative, independent, and experimental films that can be more free is that we can take approaches like configuring projects differently. So one example would be a film that we made called The Cup. Actually, the way it came about was that we were asked by a Singaporean curator, Louis Ho, to create a work during the lockdown period. Globally, most everyone was in the lockdown. And it was for a group exhibition at an art gallery here. Yeah, so it's a film that we kind of while we were still in lockdown, we made with no budget, where we did all the different roles, acting, shooting, sound, music. And then I guess we also collaborated with a musician friend from Cebu, Carl Lucenti, on the voiceovers where he would just record it in lockdown in Philippines as well. Okay, sorry, I will translate. သူတို့အတွက်ကတော့ဗောနော်အဲ့တို့အတွက်ကျတော့ဒီပေါ့ alternative ရုပ်ရှင်တွေနဲ့ဒီ alternative ဆိုတာပတ်သက်ပေါ့နော်ဒီမဟုတ်တဲ့ရုပ်ရှင်တွေနဲ့နောက်ဒီ experimental ရုပ်ရှင်တွေကိုပို့ပြီးတော့အလွတ်လက်တယ်ပေါ့နော်ပို့ပြီးလွတ်လက်တယ်နောက်ပြီးတော့ဒီပေါ့နော်ဖွဲ့ဒီရုပ်ရှင်ကိုဖန်တီးမှုပါပေါ့နော် configure လုပ်တဲ့အချိန်ကပို့ပြီးတော့လွတ်လပ်တယ်ပေါ့နော် narrative တွေလွတ်တယ်လို့သူတို့ကထင်တယ်ပေါ့ဥပမာဆိုရင်သူတို့ဒီ2020ခုနှစ်မှာဖန်တီးခဲ့ The Cat ဆိုတဲ့ရုပ်ရှင်ပေါ့နော်အဲ့ဒီဟာဆိုရင်သူတို့ကိုဒီစင်ကာပူမှာရှိတဲ့ဒီပေါ့နုပညာ curate လုပ်တဲ့သူတယောက်ကနေပြီးတော့ဒီ lockdown ပေါ့နော်ကျွန်တော်တို့ဒီ lockdown အတွင်းမှာဒီတစ်ခုခုပေါ့နော်နုပညာလက်ရာတစ်ခုဖန်တီးပါဆိုပြီးသူတို့ပြောလာတယ်အဲ့တော့အဲ့ဒီဖန်တီးမှုလက်ရာတွေကပေါ့နော် group exhibition နေနဲ့ပေါ့နော် museum မှာပြမယ်ပေါ့အဲ့တော့ museum မှာပြမယ်သူတို့လည်းဘာ budget မှမရှိဘူးbudget မှမရှိဘဲသူတို့ဒီအိမ်ထဲမှာပဲနေရတယ်အဲ့တော့အိမ်ထဲမှာပဲနေရတယ်ရှိတာနဲ့ပေါ့နော်သူတို့ဒီနုပညာလက်ရာတွေကိုဖန်တီးခဲ့တာဖြစ်တယ်နောက်ပိုင်းမှာတော့သူတို့ဒီ music ပေါ့လေဖန်တီးနေနောက်တစ်ခုကဒီစီဘူးပေါ့နော်ဒီဖိလစ်ပိုင်ကစီဘူးကအနုပညာရှင်တယောက်ကလည်းဒီနောက်မှာ voice over အနေနဲ့ပြောပေးတာမျိုးရှိတယ်ပေါ့နော်အဲ့ဒါသူတို့ဒီလုံးဝ limitation လို့ပြောလို့ရ lockdown ကာလပေါ့အိမ်ထဲမှာနေရတဲ့အချိန်မှာဒီလက်ရာထွက်လာအောင်သူတို့ဖန်တီးခဲ့တယ်ဒီ limitation တွေရတယ်သူတို့အတွက်ပေါ့နော်ဒီအားဖြစ်စေတယ်ပေါ့နော်Yes. So I think we'll just show a short excerpt from the cup as well. The cup ကနေပြီး short clip ကိုလေးကိုကျွန်တော်ပြချင်ပါတယ်
thing that we found that was quite helpful in thinking of configurations was kind of crossing and bridging filmmaking with contemporary art practice. So in the way the cup was shown in gallery settings and also participated in art prizes. So actually that also helped to sustain our other film, Trembles, at the same time. So for some films, this film included, we had a really small budget. We tried to play to the freedom of expressing something organic, an angst or a joy, and doubling down to say it as it is, with less. And eventually we were able to find platforms that would pick up the film and also see some value in it that would make back the cost of the film. ပေါ့နော်သူဒီဟာကိုရိုက်ဒီပေါ့နော် the gap ကိုရိုက်ကူးရဲ့ပြီးတော့သူတို့ဒီ gallery တွေမှာပြရတယ်ပေါ့နော်နောက်တစ်ခုကဒီပေါ့အခြားဟို nation ဟို regional သူတို့နိုင်ငံမှာရှိတဲ့ gallery မှာပြရတယ်အခြားနိုင်ငံ gallery မှာလည်းပြရဲနဲ့စပြီးတော့သူတို့ပေါ့နော်ပေါ့ဟို revenue လေးပြန်ရရမျိုးရှိပါတယ်အဲ့တော့သူတို့ရဲ့ဒီကားဒီ the gap ကအခြားရုပ်ရှင်တွေဟို budget ကတအားကိုနည်းတယ်ပေါ့နော်လို့ budget ကတအားကိုဟိုနည်းတဲ့အချိန်မှာသူတို့ဒီ limitation ရှိတယ်ရှိတဲ့ limitation ကိုကြော်လွန်ပြီးတော့ဖန်တီးရခြင်းနဲ့ဒီ limitation ကိုတုံ့ပြန်ပြီးတော့ထွက်လာတဲ့လူပြန်လေးကသူတို့ပို့ပြီးတော့ပေါ့နော်လွတ်လပ်တယ် liberating ဖြစ်တယ်လို့သူတို့အနေနဲ့ခံစားရတယ်ပေါ့နော်ဒီစကားတွေကိုလည်းသူတို့အနေနဲ့ဟိုပါပေါ့နော် emotion ပွဲတော်တွေမှာဒီ gallery မှာပြသခြင်းအဖြစ်လည်းပေါ့နော်သူတို့အနေနဲ့ဝင်ငွေလိုမျိုးတော့ရရှိတာရှိပါတယ် So these thoughts of configurations and how we can use them to make films. I think generally for us, we felt that making films that are more free, more organic, always come with a degree of risk. But perhaps risking is what us filmmakers and artists can channel to the benefit of having freer voices with configurations and experimentations with these configurations, but also that risking for us is something like an action that we can enact, and I think that by doing so we also create events and possibilities of chance. သူရဲ့ပေါ့နော်ဒီ filmmaking ရဲ့ဒီ basic concept ကိုသူပြန်ပြီးတော့ပြောရမယ်ဆိုရင်ပေါ့နော်ဒီ configuration ရအရေးကြီးရရှင်နောက်တစ်ခုကပေါ့နော်ကျွန်တော်တို့ဒီရုပ်ရှင်ရိုက်ကူးတဲ့အချိန်မှာပေါ့နော် risk ယူရပေါ့ risk ယူတဲ့ဟာမှာဘာဖြစ်လဲဆိုပို့ပြီးတော့လွတ်လပ်ပြီးတော့ပို့ပြီးတော့ဟိုစူးစီးလို့ရရတယ်ပေါ့နော်ဒီပေါ့ပို့ပြီးလွတ်လပ်ပြီးတော့ဒီလူပညာအမြင်ကပို့ပြီးတော့ရရှိနိုင်တယ်ပို့ပြီးတော့လုံရဲလာတယ်ပေါ့နော်ပို့ပြီးတော့ဒီတိဆောက်ပုံကလည်းပို့ပြီးတော့ရဲဝင်လာတယ်နောက်ပြီးတော့စမ်းသပ်မှုပြုလုပ်ရမှာလည်းပို့ပြီးတော့လွတ်လပ်လာတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးဒီပေါ့ risk ကိုယူခြင်း risk တစ်ခုကိုယူပြီးဆိုတာနဲ့ကျွန်တော်တို့ကတစ်ခုစလုပ်တော့မယ်ဆိုတာနဲ့ဒါပေါ့ event တစ်ခုပေါ့နော်ဖြစ်စဉ်တစ်ခုဖန်တီးတဲ့ပုံစံမျိုးဖြစ်လာတယ်ဖြစ်စဉ်တစ်ခုဖန်တီးပုံစံမျိုးဖြစ်လာတယ်ဆိုဖြစ်နိုင်ခြေတွေနဲ့ဟိုမမျှော်လင့်မဲ့တွေ့ရတဲ့ chance တွေပေါ့နော်အခွင့်အရေးတွေကလည်းပို့ပြီးတော့ပေါ်လာတယ်ပေါ့အဲ့ဒီပေါ်လာတဲ့အပေါ်မှာမူတည်ပြီးတော့ဒီထိညှိပြီးတော့ဖွဲ့စည်းတိဆောက်ပုံတစ်ခုကနေအမှုပညာလက်ရာကိုထွက်အောင်လုပ်တဲ့နီးအားဟိုသူတို့အသုံးပြုရနေဖြစ်တယ်အဲ့ဒီနေရာသူတို့ပို့ပြီးလွတ်လပ်စေတယ်ပို့ပြီးတော့ unique ဖြစ်ပြီးပို့ free ဖြစ်တယ်ပေါ့နော်အတန်ပို့ပြီးလွတ်လပ်တယ်ပို့ပြီးတော့ဟို unique ဖြစ်တဲ့လက်ရာတွေကိုရရှိစေလို့သူတို့ယုံကြည်ပါတယ် So yes, so that's sharing. Thanks so much for. Okay. ဒါကတော့ပေါ့နော်သူတို့ရဲ့ဒီပေါ့ artist job ဖြစ်ပါတယ်အဲ့တော့သူတို့ရဲ့အဓိကပြောတာတော့ပေါ့နော်ဒီဟိုပေါ့ event ရဲ့ chance configuration ဖြစ်ပါတယ်အဲ့တော့သူတို့ခုyeah အဲ့ဒါဖြစ်ပါတယ် I think that we can have questions it can be both directly to English or in Burmese and I can translate to English and your answer to Burmese